ပြည်သူတွေအားလုံးပဲမင်္ဂလာပါဗျာဒီမှာတော့မကြည်တီဇာကားတွေကမင်းသမီးမီမီကိုကိုအများအမ်းပြသနာရှာတဲ့ကောင်မလေးအဖြစ်ရှင်မင်းဆက်ကိုပြိသက်တွေသတိပြုမိကြမှာပါဒါပေမဲ့အပြင်လောကမှာသူတို့တငယ်ချင်းတွေကအရန်ကိုရင်းနှီးခင်မိကြတာဖြစ်ပါတယ်သူမရဲ့မွေးနေ့ဖြစ်တဲ့မလ18ရက်နေ့ဒီနေ့မွေးနေ့ကိုညဘက်12နာရီဒီမှာတငယ်ချင်းပေါင်းတဲ့နေက surprise တိုက်ခဲ့ကြတာဖြစ်ပါတယ်။အရန်ကိုကြည်နီးစရာကောင်းတဲ့မွေးနေ့အစားလေးဖြစ်သွားတဲ့ပုံကိုသူမက Facebook စာမျက်နှာမှာအခုလိုတင်ထားခဲ့တာပါ။Happy birthday! Hey, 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 hey! Happy birthday to you! Wait, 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 wait! Happy birthday! Happy birthday! Happy birthday to you! Happy birthday! Bye, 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 bye! And a happy birthday to you!မွေးနေ့လေးကိုညစနေနေ့တိတိထိုင်ဆောင်ပြီး surprise ပေးကြတဲ့အမှုပညာမောင်တို့မှများမှတ်တရရည်နဲ့အံ့ဩပျော်ရွှင်ရတဲ့နေ့လေးဖြစ်စီလို့ကျေးဇူးကြီးကြီးတင်ပါတယ်နော်လို့ဒီမှာကညှိတာခဲ့တာဖြစ်ပါတယ် Happy birthday ပါနော်မွေးနေ့မှာစားဘဝတစ်လျှောက်လုံးကျန်းမာပျော်ရွှင်အောင်မြင်ပါစေလို့ Sunday Media မှာဆုတောင်းပေးလိုက်ရပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ